ဟုတ်ကဲ့အားလုံးမမင်္ဂလာပါဗျကျွန်တော်ဒီနေ့မှာတော့ DJI mini-2လေးမှာဆိုရင်ကျွန်တော်တို့ tracking light တဲ့ဒီ feature မှာပါဖို့ပေါ့နော် အဲ့ညာဦးနှိပ်လိုက်ပြီဆိုရင်ကျွန်တော်တို့ဒီပုံစံလေးပေါ့အခုလက်ရှိဒီပုံစံလေးပေါ်နေမှာဖြစ်ပါတယ်ပေါ်နေတဲ့နေရာမှာကျွန်တော်တို့ကကွစ်ရှော့နော်ကွစ်ရှော့ဆိုတဲ့အားလေးကိုကျွန်တော်တို့ယူလိုက်မယ်ကွစ်ရှော့တဲ့နေရာမှာကျွန်တော်ပထမဆုံးအနေနဲ့နော်တိုက်ကြိုးယူလိုက်မယ်ကဲပထမဆုံးကျွန်တော်ဒီမှာပေါ့နော်ကျွန်တော်ကပရိုမှုပေါ့နော်ပရိုမှုနဲ့အော်တိုနဲ့ရှိတယ်ကျွန်တော်ပရို
Now be the man, Chanoro trucking lime, no trucking lime, subjalevo, solar lobby lime, solar lobby be the road, Chanoro. You might jump pale and yalla, no, my yali, I want the eye, Chano, say Jack, legend and bago, Chanoa, lay lime up your party, lay be the office runner, Chanoro. Step B lime, one, step B lime is runner, do 3, 2, 1, so we are. ตาทรัคกิ้งซะไล่มาဖြစ်ไปပဲเนาะအဲကျွန်တော်ဒီမှာပြထားတဲ့အချိန်မှာကျွန်တော်မှာဒါဆိုင်ကယ်ကိုဖြည်းဖြည်းလေးမောင်းတာဗျဖြည်းဖြည်းလေးမောင်းနေအောင်တော့မှာทรัคกิ้งကအောင်းအောင်းမလိုက်နိုင်ဘူးเนาะလှည့်လိုက်တဲ့အချိန်ညာဒီတော့ทรัคกิ้งကမလိုက်နိုင်ပါနဲ့ဝိုက်သွားပြီပါတယ်အဲ့တော့ทรัคกิ้งไล่မယ့်အရာဘောနော်ကျွန်တော်တို့ကအဲ့ဒီအရာဖြည်းဖြည်းချင်းသွားတဲ့ဟာမျိုးကိုဗီဒီယိုရိုက
maybe the quality maybe the proof maybe probability nano danguli deu she video channel don't you am up here by the yeah video video yeah imagine no account on my paper channel a lu ba no di aw ma le naw ta feature le de shi ba de di aw ga feature ta khu chin o le channel lo sait tan ja shwe pi lo channel lo video yak ku lo ya ma phit ba de short video paw nai mae no yak ku lo ya ma phit ba de ဒီပုံစံမှာလည်းဒီမှာတော့တစ်ခုနှိပ်လိုက်ပြီဆိုရင်သူစမ်ပယ်အနေနဲ့ဘယ်လိုပုံစံပုံမဲ့ဆိုတာကိုပြထားပေးပါရစေနော်ဒါကိုတစ်ခုချင်းစမ်းသပ်ပြီးရိုက်ကူးကြည့်လို့ရပါတယ်ကျွန်တော်တို့ဒီနေရာမှာလေး changer တစ်ခုအနေနဲ့ပေါ့နော်ကျွန်တော်တို့ဒီ mini-2 မှာဆိုရင်ကျွန်တော်တို့စန်စာအရင်နေပါတယ်စန်စာကကျွန်တော်အောက်ဖက်မှာပဲစန်စာပါလာဖြစ်တဲ့အတွက်ကျွန်တော်တို့ဒီလိုရိုက်ကူးမယ်ဆိုရင်ဘေးနားအော့စထရစ်ကယ်ပေါ့နော်ကျွန်တော်အတားအဆီးတွေပါရှိမလဲဆိုတာလေးကို
TV mabe, channel looking my Jaikulu Yaba, Shakura post in Mare, Pajan Lestro, channel, truly Pierce Yuan Swing, Jampin Siam, Ziga, Manevao, Tate, Pimuale, Malu Guau, Halali Uro, the reviews in Mare, Halo Machi to Temare.